ကျွန်တော်ကဆိုရင်ဆက်ပစ္စည်းတွေပါတွေကမပေါ်သေးဘူးဒီအဲ့ဒီပကြီးဆိုရင်လည်းတို့ဒီပိုစတာကြီးတွေပါဆိုလက်တွေနဲ့ရေးခဲ့ရတယ်ဝါသနာနဲ့ဟိုအသက်မွေးဝမ်းကြောင့်တထက်တကြအဲ့အဲ့ဒီပုံမှာဥကအောင်မြင်မှုလမ်းစားရတာပေါ့နော်ဒီလုပ်ငန်းလုပ်ဖြစ်တာဥက1990အစတာပေါ့နော်ကျွန်တော်ကဆိုရင်ဆက်ပစ္စည်းတွေပါတွေကမပေါ်သေးဘူးဒီအဲ့ဒီပကြီးဆိုရင်လည်းတို့ဒီပိုစတာကြီးတွေပါဆိုလက်တွေနဲ့ရေးခဲ့ရတယ်ကုမ္ပဏီကကြော်ညာတွေပါတွေကဆိုလည်းအဲ့လိုပဲအကုန်လုံးကဟန်းမေ့တွေနဲ့အခုမှစတီကာတွေဗနိုင်းဆက်တွေပေါ်လာလို့အဆင်ပြေသွားကြတာကျွန်တော်ကဆိုရင်ချိန်ယူပြီးတော့ရေးဆွဲခဲ့ရတယ်ပေါ့အခုလက်ရှိကတော့ one stop မှာအတက်ရုပ်လုံးရုပ်ကြွတွေရှိတယ်အဲ့ရုပ်လုံးကြွကြသူကပါဆိုဘီယာဒီလက်ကွာစင်ပေါ်မှာတင်မဲ့ရုပ်လုံးရုပ်ကြွပေါ့သူက country style နဲ့လူတယောက်ထိုင်နေတဲ့ပုံ YC ကိုလက်ထောက်ပြီးတော့တစ်ဖက်ကဘီယာကွက်ကင်ပြီးလာတဲ့ customer ကိုတေချာစိုက်ကြည့်ပြီးတော့ကြိုဆိုနေတဲ့ပုံအဲအဲ့ရာလေးလှုပ်ဖြစ်တယ်နောက်ပြီးတော့ရေပွဲကြီးတစ်ကောင်ကိုဒီကွန်ဒိုကြီးမှာကပ်ပြီးတော့ဒီအဝတ်တစ်ခုလှုပ်ခဲ့တယ်နောက်ပြီးတော့မကြခင်ကမှတင်းငယ်ရုပ်ကြီးပေ20ကျော်ရှိတယ်တောင်ပိုင်းဖြန့်လိုက်အဲ့တင်းငယ်ရုပ်ကြီးလှုပ်ခဲ့တယ်အခုက customer တွေတော်များများဥတို့ရဲ့ average page တဲ့ဝင်ကြည့်ပြီးတော့ဥတို့လှုပ်ထားတဲ့ဒီ award တွေရုပ်လုံးရုပ်ကြွတွေနဲ့ပတ်သက်တဲ့အရာတွေစိတ်ဝင်စားကြတယ်စိတ်ဝင်စားတော့လာပြီးကန့်လန့်ကြတာပေါ့နိုင်ငံကြီးတစ်ခုမှာရုပ်လုံးရုပ်ကြွတွေတီထွင်ဖန်တီးရတာကတော့ဥတို့အဓိကပေါ့တဲ့အရာကိုဦးစားပြီးစဉ်းစားရတယ်အဲ့လိုပေါ့တဲ့အရာကိုဦးစားပြီးစဉ်းစားတော့ဖော့တွေအခြေခံပြီးတော့လှုပ်ရတာပေါ့အဲ့ဖော့တွေကိုရုပ်လုံးရုပ်ကြွတွေထူရတယ်ထူပြီးလို့ရှိရင်အဲ့ကောင်အောက်ဒိုးဖြစ်တဲ့အတွက်ရေရှည်ခံအောင်ဥတို့ကအပေါ်မှာကာဗာကြီးတစ်ဆင့်ပြီးတစ်ဆင့်ပေးရတယ်အဲ့ပတ်တီးလိုက်တာတွေမှန်ငန်စကူတွေအထက်ထက်ကတ်ပြီးတော့အပေါ်မှာဆေးတွေတုပ်အပြီးလို့ရှိရင်အဲ့စီဆေးတွေတထပ်ပြီးတော့တင်တင်ပြီးတော့အဲ့ final ကုတ်တက်တွေလှုပ်ပြီးလို့ရှိရင်အခုတော့ Leica အကောင်းစားကြီးအုပ်ရတော့အဲ့အဲ့လိုတွေလှုပ်ပြီးမှသူကရေရှည်ခံတာအခုလည်းဥတို့လှုပ်တာတွေဟာ၄-၅နှစ်လောက်ရှိပါပြီရေပွဲဆိုလည်း၄-၅နှစ်လောက်ပါဘာမှပျက်စီးခြင်းမရှိဘူးကာဆမာတွေလည်းလက်ခံတာပေါ့ဖန်တီးတာကတော့အချိန်ကဟို3ဘတ်တလအဲ့လောက်တော့ယူရတာပေါ့လှုပ်ရတဲ့ရုပ်လုံးရုပ်ကြွလက်ဝင်တယ်လို့ဥရောအချိန်ယူရတာပေါ့ချို့ရကြတော့လေဒီဒေးဆန်တော့အဲ့လိုတင်းငက်တို့ဘာလို့ဆိုရင်တလလောက်ကြာသွားတယ်အဲ့ဒါတွေကတော့ခြားနိုင်ငံမှာယူရတာမရှိပါဘူးဒီပြည်တွင်းမှာပဲလိုင်းတာဆက်မှုစုံမှာဆိုရင်ဆက်ယုံကြီးတွေကနေဒီဖော့တွေကိုရှစ်ပေလေးပေတပေတူကအစအဲ့လိုဝယ်လို့ရတော့ဥရောစလုပ်ဖြစ်တော့ကတော့ဥရောအဲ့1988အရေးခင်နောက်ပိုင်းကာလမှာဥရဒီပကြီးကျောင်းနာကျောင်းနေရတဲ့အကုန်လုံးပိတ်ထားတာဦးပိတ်ထားတော့ဥရပကြီးလမ်းကြောင်းပဲဦးဥရဝါသနာလည်းပါတယ်ဆိုတော့အဲပကြီးယုံကြီးတွေတွားပြီးတော့တပည့်ခံအဲလိုအဲဆရာကြီးဦးမြဟန်တို့နောက်ပကြီးကြော်ကြော်ဝင်တော့အဲလိုယုံကြီးတွေမှာပိုအဲလိုရုပ်ရှင်ပိုစတာယုံကြီးတွေမှာသူတွားပြီးတော့အဲလိုစေဘီမီယူအဲလိုစပိုတင်လုပ်ပြရတာပေါ့ဆရာကြီးတွေခိုင်းသမျှအကုန်လုံးလုပ်ပြရအဲ့လိုလုပ်ပြီးရောနောက်ပြီးအရင်တော့အဲပိုစတာကြီးတွေရေးဆွဲတဲ့ဟာတွေဥတို့ကစေးဖြည့်တာတွေစေးလုံးပေးတာတွေအဲ့ဒီဘိုင်းတွေစပြီးလုပ်ပြရတယ်။နောက်ပြီးအဲဒီဥတို့ပကြီးဆရာကြီးဦးစိန်အောင်ဆိုလဲသူကအရင်တော့ကြော်ညာပုတ်ကြီးတွေကို7 out of Pacifico လာအဲ့လို Vivian Nice in the Zine နဲ့အဲ့လိုရန်အောင်ပုံနဲ့ကြော်ညာကြီးတွေပေ40ပေ20ပုတ်ကြီးတွေရှိတယ်။အဲ့ဒီပုတ်ကြီးတွေဥတို့ကလက်နဲ့ရေးခဲ့ရအဲ့ဆရာကြီးတွေကယုံကြည်ပုံကြီးရဲ့လူကပုံကြီးဆေးလုံးနဲ့လူကဆေးလုံးပေါ့ဥရောကတော့အဲ့ဒီကျော်တပည့်အဆင့်ဆိုတော့ဆေးဖြည့်ဆေးလုံးအဲပုံလုံးအဲ့အဆင့်တည်းစခဲ့ရတာပေါ့အဲ့ဒါကအရင်တော့ဥရောကဟိုကိုကဝါသနာအရင်ကန်တဲ့လုပ်ငန်းဖြစ်တာဟုတ်ဥရောအခုနောက်ပိုင်းကျတော့ဥရောရဲ့အောင်မြင်တာကလည်းဥရောဝါသနာနဲ့ဟိုအသက်မွေးဝမ်းကြောင့်တထက်တကြအဲ့အဲ့ပုံမှာဥရောကအောင်မြင်မှုလမ်းစားရတာပေါ့နော်တချို့ကြတော့ဝါသနာကတခြားအသက်မူဝမ်းကြောင့်တခြားအဲ့လိုမဟုတ်ဘူးဥရောကတော့ဥရောကအရင်ကတည်းကဝါသနာပါတယ်ဟိုဘသူပဲအထည်ရှိလဲဥကဥလှုပ်ဆရာရှိရလှုပ်နေတာဒါမျိုးတွေပေါ့အဲ့လိုတီတွင်ဖန်တီးတဲ့အပိုင်းတွေကတော့အများတန်းလူလှုပ်စမ်းသက်တဲ့အပိုင်းတွေအဲဥရဲ့တီတွင်ဖန်တီးမှုတွေကတဖြည်းဖြည်းနဲ့ဒီကတ်စမာတွေနဲ့ထိတွေ့လာတဲ့အပိုင်းမှာသုံးချခွင့်ရတော့သူတို့ရဲ့လက်ခံနဲ့အခုတော့အောင်မြင်တဲ့လမ်းကြောင်းပေါ်ရောက်လာတော့ဒီပြည်အမှုပညာလောကမှာတကယ် top ဇင်းဝင်တဲ့ဦးကျော်တို့ပါတို့နဲ့တွဲခဲ့ရတယ်တကယ်ဆရာကြီးတွေပေါ့ဦးကျော်ဟိန်းတို့ပါတို့တော့ဇက်လောကမှာဆိုရယ်အဲ့လိုကိုမိုးမင်းတို့နောက်ပြီးဖူးချစ်တို့အဲသူတို့ရဲ့ဂေရှိုးကြီးတွေစတင်တွေနောက်ဖူးချစ်ရဲ့ဂေရှိုးဆိုရင်တရပါတကဟစ်ကျွေးတန်ဆိုတဲ့ဟိုဆရာဆာကြီးဆရာချီဦးညိုရဲ့ပြတ်ဆက်နဲ့သူကအော်ပရာကတော့အဲအဲ့အော်ပရာကသူပေါက်သွား
လူရဲတော်တော်များကြိုက်ကြတယ်အဲ့ဒီဟာတဲ့ပတ်သက်ပြီးတော့သူကဒီသူ့ရဲ့ကြိုက်ခောက်ဖျားပွဲလဲရောက်တော့သူကတရပါတကားရဲ့ situation ကဒီဒီ setting တွေကိုသူသဘောကျတော့အဲ့ဒီ gate show ကြီးကိုလည်းအဲ့ဒီတရပါတကားအတိုင်းပဲဖန်တီးခြင်းနဲ့ဆိုပြီးတော့ဦးနဲ့တိုင်ပြီးတော့ဟုတ်လုပ်ငန်းအပ်တယ်အဲ့တော့အဲ့တရပါတကားကြီးကိုဖန်တီးခဲ့ပြီးပြီးတော့အဲ့တုန်းကလည်းဟိုတော်တော်များများဟိုတင်လာပြီးတော့ interview ကြပါတယ်တော်တော်များများလည်းလက်ခံကြတယ်အဲ့တုန်းကလည်းဖူးချစ်ကိုယ်တိုင်လည်းကြီးကြီးနက်နက်ပါပဲဒါဆိုသူလိုချင်တာလေးလှုပ်ခွင့်ရတဲ့အတွက်အဲ့တုန်းကလည်းမှတ်မှတ်ရရပေါ့ဥကျော်နဲ့တုန်းကကြတော့လေဒီဥကျော်ဟင်းဒီမြတ်တကုံအောင်တန်းစုထီဆိုင်ဟိုသူကကြော်ညာပေးတဲ့သဘောနဲ့သူအဲဇာကားကြီးရိုက်တယ်ရိုက်တော့အဲဗါလေသဘောပေါက်လားဆိုတဲ့ဇာကားအဲ့တထောင်နိုင်ကြီးတွေ900နိုင်ကြီးတွေပေါ်မှာဥကျော်ရဲ့လရေးမှုနဲ့ကျူးစလုံးကြီးတွေဖန်ပြီးခဲ့ပြီသူအဲ့အရာတွေကမှတ်မှတ်ရရပါဒီ ability အနေနဲ့ကတော့လက်ရှိရှိနေတဲ့တပည့်တွေရောနောက်လာမဲ့တပည့်တွေရောအကုန်လုံး music ပြန်ပွားဖို့ဥရော music ချပြီးမှာပေါ့နော်ဥရဲ့ပညာအမှုတွေပေးဖို့တော့ရည်ရွယ်ထားတာသူတို့ဝါသနာပိုင်ပါတဲ့အလျောက်သူတို့လူချင်းလူချင်းတလောက်တော့ဥစီရပညာတွေရောရမှာပေါ့ဥရဲ့ ability က page ထောင်နာပါတယ် page ထောင်နာတယ်နောက်ပြီးတော့ Google Map လည်းရှိတယ်ability ဆိုရိုက်လိုက်လို့ရှိရင်ဦးတို့ရဲ့ page ကိုတွေ့ရလိမ့်မယ်အဲ Google Map ကိုထောက်လိုက်လို့ရှိရင်ဦးရဲ့ ability ဟိုတည်နေရဒါတိုက်လာလို့ရတယ်အဖေကတော့ဒီလုပ်ငန်းစပြီးတည်ထောင်လာတာတော့ကျွန်တော်ငငယ်လေးတွေရပေါ့ငငယ်လေးတွေအဖေလုပ်တဲ့ဟာတွေလည်းမြင်ဘူးတယ်အဖေနဲ့လည်းအတူတူလုပ်ကင်ပူတယ်ပေါ့နော်အဲ့လိုနယ်တွေလည်းလိုက်ဘူးတယ်အဲဒီ sign board တသေးလေးရစပြီးတော့အဲ့လိုအကြီးကြီးပေါ့ poster အကြီးကြီး sign board အကြီးကြီးအဲ sign တွေ indoor sign တွေ outdoor sign တွေအကုန်လုံးကျွန်တော်သူနဲ့ငငယ်လေးတွေကလိုက်ပြီးလှုပ်လာဆိုတော့တော်တော်လေးတော့ဟိုဖြစ်ပါတယ်ဝါသနာပါတယ်ဝါသနာပါတယ်ဆိုတော့ကျွန်တော်ကဟိုအဓိက graphic designer လောက်တာဆိုတော့ဟိုကိုဆွဲလိုက်တဲ့ design ကဟို customer ထက်ကိုသူများအမြင်မှာအစားပေါ့နော်မြင်ရတာသူများထက်တာတဲ့ပုံစံမျိုးကိုကျွန်တော်ကပို့ပြီးတော့ဟောကြားတယ်ပေါ့သူများထက်လည်းတာကျင်တယ်တာကျင်တဲ့အတွက်ကြောင့်မလို့တေချာ design ဆွဲတာအစား handy ချက်ကောင်းကောင်းနဲ့တေချာအသေးစိတ်ဒီတွေအစားဆွဲပြရပေါ့ show design တွေကတော့ customer ကဒါလိုက်ပေးတဲ့ design တွေရှိရဲ customer ကကျွန်တော်ကိုလုံးပိုင်ခွင့်ပေးရင်တော့ကျွန်တော်အဲ့ဒီပုံမှာအများဆုံးအားထည့်တယ်ပေါ့နော်ကျွန်တော်ရဲ့ creation တွေကျွန်တော်ရဲ့ handy ချက်တွေအကုန်လုံးအားပြည့်ထည့်ပြီးတော့ကျွန်တော် design ယူဆွဲတာပေါ့